မင်္ဂလာပါသောတပည့်တို့အခုသင်မဲ့သင်ခန်းစာကတော့အထမရံသင်ကြားအတွဲနှစ်အခန်း၅မှာရှိတဲ့အခြေခံစောက်လုပ်ချက်များအကြောင်းပဲဖြစ်ပါတယ်အခုသင်ခန်းစာကိုသင်ကြားခြင်းရွယ်ချက်ကတော့တန်းချက်မြင့်တွေကိုမှန်ကန်စွာဆွေးသားနိုင်ရမည်။နောက်ပေဒန်နဲ့ကွန်ပတ်စ်ကိုအသုံးပြုပြီးတော့ဒီဂရီတိုင်းတာအမျိုးမျိုးကိုကိုယ်တိုင်တိောက်တတ်စေရန်ဖြစ်တယ် ဟိုပြီဒါဆိုရင်စာမျက်နှာ66မှာရှိတဲ့စောင်းလုံးချက်9ကိုကြည့်ရအောင်စောင်းလုံးချက်9မှာစွဲသားခိုင်းတာကပေးထားသောဇဝရရဲ့ဝွန်ပေါ်ရှိပေးရင်အမှတ်တစ်ခုနိုင်ထိုဆက်ဝွန်ဤတန်းကျင်တကြောင်စောင်းလုံးရင်ဖြစ်တယ်အခုဒီကျေတို့ပြမဆောင်ပေးထားချက်ရင်ရေးမယ်ဒီကျေကဇဝရရဲ့ဘို့ကို o လဲအဝွန်အမှတ်ကို a လို့ထားလိုက်မယ်ဆိုရင် ပေတာချက်မှာအိုဘိုရှိဆက်ဝိုင်းနဲ့ထိုဆက်ဝိုင်းဤအဝန်းပေါ်ရှိအမှတ်တစ်ခုအီးပြီးရင်ပေတာချက်ပေါ်ဆွဲမယ်။နောက်ဆော့လို့ရရင်ကအမှတ်အီနိုင်ဆက်ဝိုင်းအတွေ့တန်းကျင်တစ်ကြောင်းဆွဲရန်ဖြစ်တယ်။ အကူဆောက်လုပ်ချက်ရေးမယ်ဆောက်လုပ်ချက်မှာအရင်ဆုံးပုဆာဆွဲခိုင်းတဲ့ပုံကိုအရင်ဆွဲမယ်ပြီးရင်ဆွဲသားခဲ့ပြီဒါတွေကိုအစင်လိုက်ပြန်ရေးချပြရမှာပဲဖြစ်တယ်ကဲအခုဒီချက်နဲ့အတူပုံဆွဲရအောင်တောက်သမီးတို့ကတင်းတော်တဲ့အချင်းဝက်နဲ့ဇဝိုင်းလေးတစ်ခုဆွဲလိုက်မယ်ဗဟိုက O စဝုံးပုံマーကအမှတ် A ရှိပဲပြီးရင်အခုဆွဲလိုက်တဲ့အချင်းဝက်တိုင်းမှာစဝုံး A မှာထောက်ပြီးတော့ဇဝိုင်းရဲ့အပြင်ဘက်မှာစဝုံးပြက်လေးတစ်ခုထပ်ဆွဲမယ် တို့ဘီလို့အမည်ပေးလိုက်နေ။ပြီးရင်အခုစဝုံးပြက်လေးဘီ ਨੇ ဘိုဟိုထိကိုစဝုံးအေကိုဖြတ်ပြီးတော့မြင့်တောင်ဆွဲမယ်။ပြီးရင်အခုအချင်းဝက်စိုက်ကိုပိုကြည့်လိုက်ပြီးတော့အိုဘိုဟာလည်းစဝုံးပြက်လေးတကူဆွဲမယ်။နောက်ဘီစဝုံးပြက်လေးကနေဂုဏဟာအိုဘိုဟာဆွဲခဲ့တဲ့စဝုံးပြက်လေးပေါ်မှာစဝုံးပြက်တကူထပ်ဖြတ်ပြီးဆွဲလိုက်။ now အဲ့ဒီဆဝန်းပြက်လေးနှစ်ခုစုံတဲ့နေရာကနေဆဝန်း A ကိုဖြတ်ပြီးတော့တောက်မကျတဲ့မြင်းတောင်ဆွဲလိုက်ပြီးအခုမြင်းကိုအလုံးအမိပေးလိုက်အခုအလုံးမြင်းဒီပုံစံကဆွဲသားခိုင်းတဲ့တန်းချင်ပဲဖြစ်တယ်ပြီးရေကိုဆွဲသားခဲ့တဲ့ပုံအစင်စင်ကိုဆောက်လို့ချက်ပြန်ရေးမယ်အစင်တစ်ကမြင်းတန်း OA ကိုဆွဲခဲ့တာもမြင်းတန်း OA ကိုဆွဲပါအစင်နှစ်က OA ကို A ၌တောင်းမဲ့ကြတော့မြင်းဆွဲကြတာမို့ OA ကို A ၌တောင်းမဲ့ကြတော့မြင်းတဲ့ကြောင်ဆွဲပါ။နောက် R လို့အမည်ပေးကြတာမို့ထိုမြင့်ကို R ဟုခေါ်ပါ။အဲ့ R ဒီဒီကျဲကိုလိုချင်တဲ့တန်းချင်မည်ဖြစ်တဲ့စွဲအတွက်ကြောင် R ဒီလိုအပ်သောတန်းချင်မည်ဖြစ်သည်ဆိုပြီးတော့စောင်းလုံးထဲပြែရည်ပေးရတာဖြစ်တယ်။ အခုတက်တေပြကြက်ရေးမယ်တက်တေပြကြက်ရေးတဲ့စွယ်သဘောတရားကတီချေတို့ဆွဲခဲ့တဲ့အလ်ဆိုတဲ့တန်းချင်မြင်းကတန်းချင်းရေဂုံတတိရိနဲ့ kait ညီမှန်ကန်ပါတယ်ဆိုတာကိုပြန်ရေးပြတာပဲဖြစ်တယ်ဒါကြောင့်အာဒီစဝိုင်းကို A နိုင်ထိတော့တန်းချင်းဖြစ်သည်အလ်ဒီ OA ကို A နိုင်တောင်းမဲ့ကြာသည် A ဒီစဝုံးပေါ်ရှိအမှတ်ကူဖြစ်ပြီး OA ဒီအချင်းဝက်တကူဖြစ်သည် ကုတီချေရိုစာမျက်နှာ96ကဆောက်လုပ်ချက်10ကိုကြည်အောင်ပုံစာမှာဆက်သားခိုင်းတာကပေးရင်မြင်ပိုက်တစ်ခုကိုတတ်မှတ်ထားသောရေးအတွက်ရှိထက်တူညီမြင်ပိုက်များရအောင်စိတ်ပိုက်ရင်ဖြစ်တယ်။ဒါကြောင့်တီချေရိုပေးတာချက်ရေးမဲ့ဆိုတော့ပေးတာချက်ကမြင်ပိုက် AB စောင်းလို့ယန်ကပိထားတဲ့ AB မြင်းပိုင်းပေါ်တွင်ထပ်တူညီမြင်းပိုင်းများစိုက်ပန်းယန်လို့ဆိုရတဲ့အတွက်ကြောင့်တီချဲရူးက AB မြင်းပိုင်းပေါ်မှာအမှတ် D နဲ့ E ကိုထားလိုက်မယ်ဆိုရင် AD DE EB မြင်းပိုင်းသုံးခုလုံးကထပ်တူညီနေရမှာဖြစ်မည်။ဒါကြောင့်စောင်းလို့ယန်ကိုရေးတဲ့အခါမှာ AB ပေါ်တွင်အမှတ် D နဲ့ E တို့ကို AD မြင်များချင်း DEB မြင်များချင်း EB ဖြစ်အောင်တတ်မှတ်ပြရန်လို့ရေးပြရမှာဖြစ်တယ်။ ကဲအခုဆောက်လုပ်ချက်ရေးမယ်ဆောက်လုပ်ချက်ရေးမယ်ဆိုတော့ပထမဆုံးပုံစံကစွဲသားခိုင်းတဲ့ပုံကိုရင်ဆွဲရမှာဖြစ်တယ်။ဟုတ်ပြီတောက်သမီးတို့ဒီ channel တူပုံလိုက်ဆွဲကြည့်ရအောင်ပထမဆုံး AB မြင်းပိုင်းကိုဆွဲလိုက်မယ်ပြီးရင် A ကိုစာမှတ်ထားပြီးမြင်းနှံတစ်ခုကို AB နဲ့တပြောင်တည်းမကြအောင်အခုလိုဆောင်းဆောင်းလေးဆွဲလိုက်မယ်အခုမြင်းပေါ်မှာ X ဆိုတဲ့အမှတ်တစ်ခုကိုထားလိုက်မယ်ပြီးရင် A ကိုစာမှတ်ထားပြီး A နဲ့ X ကြားမှာတူညီတဲ့အကွာအဝေးရှိတဲ့ ထပ်တူညီမြင်ပိုင်း၃ခုကိုစွဲမယ်အဲ့တော့ဒီခြေက A ကနေ၃ညတဒ္ဒပ၅လက်မအကွာမှာအမှတ်တစ်ခုအဲ့ဒီအမှတ်ကို R လို့အမည်ပေးမယ်ဒါဆိုရင်မြင်ပိုင်းတစ်ခုရပြီဒီနေရာမှာ၃ညတဒ္ဒပ၅လက်မမဟုတ်ပဲလဲတောက်တူပြီလို့ကြိုက်တာထားလို့ရတယ်နောက်ထပ်တူညီမြင်ပိုင်း R ကနေ၃ညတဒ္ဒပ၅လက်မအကွာမှာအမှတ်တစ်ခုမှတ်လိုက်မယ်သူ့ကို S လို့ထားလိုက်မယ်အခုဆိုရင်ဒီခြေရောမြင်ပိုင်းနှစ်ခုရပြီ now ထပ်တူညီမြင်ပိုင်းတစ်ခုရဖို့အတွက် s ကနေ3.7ငါးလက်မกว่าမှာ t ဆိုပြီးထားလိုက်မြင်အခုဆိုရင်ဒီချဲတို့မြင်ပိုင်း3ခုရသွားပါပြီ now b နဲ့ t ကိုဆက်မယ်အဲ့ဒီလိုပဲ bt နဲ့ပြန်တော့ r နဲ့ s အမှတ်တွေကိုဖြတ်ပြီးဆွဲမယ်အခု ab ဘောမှာဖြတ်ပြီးထွက်လာတဲ့ဖြတ်မျဉ်းလေးတွေကို d နဲ့ e လို့အမည်ပေးလိုက်မြင် ဒုဆိုရင်တာသမ e, e, ီးတို့ကဖြတ်မည် ADDEEB တို့ကိုတိုက်ကြည့်ရင်အကွာအဝေးတူတဲ့ဖြတ်မည်သုံးခုရလာတာကိုတွေ့ရမှာဖြစ်တယ် အခုဆဲထားခဲ့တာတွေကိုဆောက်လောက်ချက်ပြန်ရေးမယ်။ဒါဆိုရင်အစစ်တက်က A ကိုအစမှတ်ဖြစ်ယူပြီးမြင်တန်းတစ်ခုကို AB နဲ့တပြောင်တည်းမကြအောင်ဆွဲပါ။ထိုမြင်းပေါ်တွင်အမှတ်တကူ X ကိုယူပါ။အစစ်နှစ်က A ကိုဗဟုဖြစ်စတင်ယူလေရဲ့တင့်တော်သောအချင်းဝက်ဖြင့်ထတ်တူညီမြင်းသုံးခုကို AX ပေါ်တွင်ဆောက်လောက်ပါ။ရရှိလာသောအမှတ် R S T ဟုခေါ်ပါ။အစစ်သုံးက BT ကိုစွဲပါ။ Now အစင်းလေးက R နဲ့ S အမှတ်တစ်ခုစီကိုဖျက်လိုက်ရယ် BT နဲ့ပြန်တော့မြေများကိုစွဲပါ။ ထုံမြင့်ပြိုင်များနှင့် AB ဖြဲ့၍ရရှိလာသောဖြဲ့မြင့်များကို D နှင့် E ဟုခေါ်ပါအခုတက်သေးပြချက်ရေးမယ်တီချေတို့ဆွဲသားခဲ့တဲ့ ARRS SD ဆိုတဲ့မြင်းပိုင်၃ခုကလည်းကြီးတယ်နောက် DRESBT ဆိုတဲ့မြင်းတွေကလည်းပြိုင်တယ်ဒါကြောင့်မလို့မြင်းပြိုင်ရဲ့သီအိုရန် YA, AD ရဲ့ DE ရဲ့ EB တို့ကကြီးတယ် ဟုတ် जाओ အမှန် D နဲ့ E တို့ဒီ AB ကို AD ညီမျှခြင်း DE ညီမျှခြင်း EB ဖြစ်တယ်လို့တသက်ပြချက်ရေးပြရမှာဖြစ်တယ် အခုဒီဂျေရီ၃မျက်နှာ၉၈မှာရှိရဲစောက်လောက်ချက်မျိုးအတုံးပြူးချင်းဆိုတဲ့အကြောင်းအရာကိုလေ့လာရအောင်။ဥမာတင်မှာပေးထားတာကပမာဏ၄၅ဒီဂရီရှိတော့တောက်တောက်တိောက်ောက်ပါဖြစ်တယ်။အခုဒီဂရီတောက်တိကိုဆွဲတဲ့အခါမှာစက်ဝိုင်းချက်ကိုအတုံးမပြူဘဲနဲ့ကွန်ပတ်စ်နဲ့ပေဒံကိုသာအုံပြူပြီးတော့ဆွဲရမှာဖြစ်တယ်။ဟုတ်ပြီအခုဒီဂျေရီနဲ့တူလိုက်ဆွဲကြည့်ရအောင်။ပမာစုံ L ဆိုတဲ့မြင်းပြောက်တဲ့အကြောင်းဆွဲမယ်။ Now r l ဆိုတဲ့မြင်းပြောက်ပုံမှာအမှတ်ကူမှတ်လိုက်မယ်သူ့ကို o လို့ထားလိုက်မယ် now o အမှတ်ကိုဗဟိုပြုပြီးတော့ o ရဲ့ညာဘက်ခြမ်းမှာတင့်တော်တဲ့အချင်းဝက်တစ်ခုနဲ့စဝုံးပြက်တစ်ခုဆွဲမယ်သူ့ကို b လို့အမည်ပေးလိုက်မယ် now o ရဲ့အမှတ်ကိုပဲဗဟိုပြုပြီးတော့ဘယ်ဘက်ခြမ်းမှာလဲညာဘက်ခြမ်းနဲ့အချင်းဝက်အကွာဝေးတူတဲ့စဝုံးပြက်တစ်ခုဆွဲမယ်သူ့ကို c လို့အမည်ပေးလိုက်မယ် now OBOC တက်ကြီးတဲ့အချင်းဝက်ဖြစ်အောင်ထောက်ချင်ကိုထက်ချဲ့ပြီးတော့ C ကနေပြီးတော့စဝုံးပြက်တစ်ခုဆွဲမယ်။အဲ့ဒီအချင်းဝက်အကွာအဝေးတိုင်းပြီး B ကနေစဝုံးပြက်တစ်ခုဆွဲမယ်။စဝုံးပြက်နှစ်ခုဖြတ်တဲ့အမှတ်ကနေ O အမှတ်ပေါ်ကိုတောက်မှတ်ကြတဲ့မြင်းပြောက်တကြောင်ဆွဲလိုက်မယ်။နောက် OB မှထားခဲ့တဲ့အချင်းဝက်အကွာအဝေးတိုင်းတောက်မှတ်မြင့်ပေါ်မှာစဝုံးပြက်တစ်ခုဆွဲမယ်။ နော်အဲ့ဒီ OB အကွာဝေးတိုင်းပြီးအမှတ်ကနေပြီးတော့စဝုံးပြက်တစ်ခုဆွဲမယ်။နောက်တစ်ခါခုနအမှတ်ခဲ့တဲ့တောင်းမှတ်မြင့်ပေါ်ကအမှတ်ကနေ OB မှာထားခဲ့တဲ့အချင်းဝက်အကွာဝေးတိုင်းစဝုံးပြက်နှစ်ခုဖြတ်အောင်ဆွဲလိုက်မယ်။အခုစဝုံးပြက်နှစ်ခုဖြတ်မှတ်ကို A လို့ထားလိုက်မယ်။ အခုရလာတဲ့ A ဆိုတဲ့စဝုံးပြက်ပြမှတ်နှစ်ခုကနေ O ကိုဆက်ဆွဲလိုက်ရင်ဒီချေကိုလိုချင်တဲ့55ဒီဂရီရှိရတော့တောက်တောက်ကိုရပြီဖြစ်တယ်။အခုဆိုရင်တောက်အုပ်သမီးတို့က55ဒီဂရီကိုဆွဲသားနိုင်ပြီဖြစ်တဲ့အတွက်ကြောင့်135ဒီဂရီကိုလည်းဆွဲနိုင်မယ်60ဒီဂရီကိုလည်းဆွဲနိုင်ပါဖြစ်တယ်။ဒါကြောင့်လည်းဆိုရင်အခုတောက်မှတ်ကလေးက90ဒီဂရီဖြစ်တယ် အခ le Be ု o ရဲ ALLY, ့ဘေဘက်ချန်းက no no ိုလေတောက်သမီးတို့ကအခုဆွဲတဲ့အတိုင်း55ဒီဂရီထက်ဆွဲလိုက်မယ်ဆိုရင်60ဒီဂရီနဲ့55ဒီဂရီပေါင်းတော့135ဒီဂရီဖြစ်တယ်ဒါကြောင့်မို့လို့တောက်သမီးတို့က60ဒီဂရီကိုလဲဆွဲနိုင်မယ်135ဒီဂရီကိုလဲဆွဲနိုင်ပြီဖြစ်တယ် ဒီအတီဂျေရိုးဆွဲသားခဲ့ပြီဒါတွေကိုဆောက်လုပ်ခြေရေးမယ်အစင့်တစ်ကမြင်းပြောက်တစ်ချောင်းဆွဲခဲ့တာမို့မြင်းပြောက်တစ်ချောင်းကိုဆွဲပါအစင့်နှစ်မှာကထိုမြင်းပြောက်ပေါ်ရှိအမှတ် O နိုင် L နှင့်တောက်မှတ်ကြသောမြင်းပြောက်တစ်ချောင်းကိုဆွဲပါအစင့်သုံးကဖြစ်ပေါ်လာသောတောက်မှန်နှစ်ခုနှင့်တစ်ခုဤထက်ဝက်ဘိုင်းဘင်တဲ့ခုကိုဆွဲပါအစင့်လေးကထက်ဝက်ပါ၍ရရှိလာသောတောက်တောက်သည်ပမာဏ45ဒီဂရီရှိဤ အခုဒီကြဲတော့ဇာမျက်နာ96မှာရှိတယ်လေဂျင်ဂယ်5.2ကနံပါတ်2ပုံစံဖြစ်တယ်60ဒီဂရီရှိတော့ဒေါက်ဆွဲ जा မြင်ဟုတ်ပြီအခုပရမာစုံမြင်းပြောက်တကြောင်ဆွဲမြင်ပြောက်ပေါ်မှာ A ဆိုရက်အမှတ်မှတ်မယ်ပြီးရင် A ကိုပိုဟိုပြူပြီးတော့ထောက်ကျုံထောက်လိုက်ပြီးတင့်တော်တဲ့အချင်းဝက်တစ်ခုနဲ့ B ဆိုရက်စက်ဝန်းပြက်တစ်ခုဆွဲလိုက်မြင်နောက် a နဲ့ perquè, well, b ကိုထောက်ချွန်ထောက်ပြီးတိုင်လိုက်တဲ့အချင်းဝက်အကွာအဝေးတိုင်းပေး a ကနေစဝန်းပြက်တစ်ခုဆွဲမယ်။နောက် b ကနေ ab အချင်းဝက်အကွာအဝေးတိုင်းမဲ့စဝန်းပြက်တစ်ခုဆွဲလိုက်မယ်။စဝန်းပြက်နှစ်ခုဖြတ်တဲ့ဖြတ်မှတ်ကို c လို့ထားလိုက်မယ်။ရလာတဲ့ c အမှတ်နဲ့ a ကိုဆက်ဆွဲလိုက်မယ်။အခုဆိုရင်ပုံစံဆွဲခိုင်းတဲ့ doc cab လေးဒီဒီချေတို့လိုချင်တဲ့60ဒီဂရီပဲဖြစ်တယ်။ อู้ဆိုရင်ตาอုံตะมิတို့อ่ะ 60° ซ외တက်ပြီးဆိုရင် 120° လည်းซ외တာတက်ပြီးဖြစ်တယ်။ဘာကြောင့်လဲဆိုရင်စဝိုင်းဂျန်တစ်ခုမှာ 180° ရှိတာも 60° ซ외ပြီးတာ ਨੇ ဂျန်နဲ့တစ်ဖက်ဂျန်ဒီ 120° ပဲဖြစ်တယ်။ के အခုဆိုရင်ဒီချဲတို့ဆွဲတာပြီးတာတွေကိုဆွဲတာချက်ရေးကြမယ်အစင့်တစ်ကငင်းပြောင်း AB ကိုဆွဲသည်အစင့်နှစ်က A နှင့် B ကိုဗဟိုပြု၍အချင်းဝက် BA ပြင်စဝိုင်းဘိုင်းနှစ်ခုကို C နိုင်ဖြစ်အောင်ဆွဲပါအစင့်သုံးက AC ကိုဆက်ဆွဲသည်အစင့်လေးက ΔCAB သည်ပမာဏ 60° ရှိသော Δ ဖြစ်သည် အခုဒီကြဲတော့စာမျက်နှာ69မှာရှိရဲ့ exercise 5.2က number 3က30 degree ရှိတော့တောက်တောက်စွဲခိုင်းတာဖြစ်တယ်။အခုပရမစုံမြင်းပြောက်တကြောင်စွဲမင်း။နောက်မြင်းပြောက်ပုံမှအေဆိုရဲအမှတ်မှတ်မယ်။ပြီးရေအေကိုဗဟိုပြူပြီးတော့အေကနေထောက်ကျုံထောက်လိုက်ပြီးတော့တင့်တော်တဲ့အချင်းဝက်တစ်ခုနဲ့ဘီဆိုရဲစုံဝန်းပြက်လေးတစ်ခုကိုစွဲလိုက်မယ်။နောက်အေနဲ့ဘီကိုထောက်ကျုံထောက်ပြီးတိုင်းလိုက်တယ်အချင်းဝက်အကွာအဝေးတိုင်းပြီး a ကနေစဝန် <ance> <com> းပြက်တစ်ခုဆွဲမယ်။နောက် b ကနေ ab ချင်းွက်အကွာဝေးတိုင်းမဲ့စဝန်းပြက်တစ်ခုဆွဲလိုက်မယ်။စဝန်းပြက်နှစ်ခုဖြတ်တဲ့ဖြတ်မှတ်ကို c လို့ထားလိုက်မယ်။ရလာတဲ့ c စဝန်းပြက်ဖြတ်မှတ်နဲ့ a ကိုဆက်ဆွဲလိုက်ရင် ɗoc cab ဆိုတဲ့60ဒီဂရီ ɗoc ကိုရလာမှာဖြစ်တယ်။ဒီခြေထိုးလိုချင်တာက30ဒီဂရီဖြစ်တော့ဆက်ဆွဲမယ်။အခုဒီခြေက AB အကွာအဝေးရှိတဲ့အချင်းဝက်ကိုမပြောင်းလဲပဲ B အမှတ်ကနေစဝုံးပြက်တစ်ခုဆွဲမယ်သူ့ကို D လို့မှတ်လိုက်မယ် Now C အမှတ်ကနေ D စဝုံးပြက်ကိုဖြတ်တဲ့စဝုံးပြက်တစ်ခုထပ်ဆွဲမယ်ပြီးရင်စဝုံးပြက်နှစ်ခုဖြတ်မှ D ကနေ AD ကိုမြင်းတန်း AD ဆွဲလိုက်မယ်အခုဆိုရင်ဒီကြောင့်လိုချင်တဲ့ DAB ဒီ30ဒီဂရီဖြစ်တယ် के होप बी กู้เสร็จปี้ออดีเจโรอะซเว้าตาแก่บีตาเรโกซเว้าตาเจเซนติเปลี่ยนย้ายจาบีอะเซนติกาเมียนปยองเอบีโกซเวอทีอะเซนหเนกกาเอ9ดอว์ซีเอบีมิญญะจิน60องศาโกซเวอทีอะเซน3กาดอว์ซีเอบีแท่วเวบายเมียนดันเอดีโกซเวอทีอะเซน4กาดอว์ดีเอบีติปะมานา

के ခုဆိုရင်တောက်တမီတို့အားလုံးကွန်ပတ်စ်နဲ့ပေတောင်အသုံးပြုပြီးဒီဂရီတိုင်းတာမျာကိုဆွဲသားနိုင်ပြီလို့ထင်ပါတယ်။ဒါကြောင့်လေ့ကျင်ကန်5.2ကနံပါတ် 1, နံပါတ် 4, နံပါတ်5ကိုကိုရိုင်လည်းဆွဲကြည့်မယ်။ပြီးရပြင်ပကပုံစံတွေကိုလည်းသင်ငယ်ချင်းတွေနဲ့တိုင်ပင်ပြီးဆွဲသားကြည့်ကြမယ်။ KV သင်ငယ်ချင်းချင်းချင်းအတူတူကမတွေ့နိုင်လဲစိတ်ကြီးစရာမလိုဘူး။ သော့သမီးတို့အနေနဲ့ခုခင်မှာ online application တွေဖြစ်တဲ့ Messenger, Telegram, Signal, Signal application တွေကနေအုပ်စုဖွဲ့ပြီးတွေ့ကြမယ်။သော့သမီးတို့ချင်းချင်းတွေ့ကြည့်လို့မြင်မြန်နဲ့မှန်မှန်တွေ့နိုင်တဲ့လူကိုအသေးလေးတွေဝိုင်းပြီးတော့ပြီးကြမယ်။ကဲဘယ်သူကမြင်မြန်နဲ့မှန်မှန်တွေ့နိုင်တဲ့သူလားအုပ်စုဖွဲ့ပြီးဂိမ်းလေးတွေကစားကြည့်ပါလို့ပြောရင် ဒီကျဲကအနာဂတ်မှာကိုကိုကိုအာကုတတ်သောထူးချွန်တဲ့နိုင်ငံရဲ့အတောက်ပါဆုံးသောတာကောင်းတမီကောင်းရန်နာလေးတွေဖြစ်ပါစေလို့ဆုတောင်းရင်းဒီကျဲနဲ့နောက်ထပ်သင်ခန်းစာလေးမှာထပ်တွေ့ကြမယ်တတား